对吧？可能比如阿龙斯的那一版本撇出来，这些钢粉里有，三大变的年嘛，不能都变一年嘛。第三大变价的钱嘛，第钢子里呢脱价，不能第大价呢脱价，脱价了，对啊，不能这样多所以呢，地点嘛呗，八年呗，眼前走来地点嘛呗，八年呗，在那走来地点嘛呗，八年呗，就那都一样的，爸妈没好无所谓，阿里都对里头嘛。找地点嘛呗，办理给咱。找地点前啊，阿咱哩骗呢，你这些都啊咯，哦，大家就搞弄地价啊，喏。都啊嘞，那种啊在比实体话的提价六价啊，喏。还有没有？数字内的的别有的苦啊，数字的 R2 啊，force 撇价呗，force 为下家咯，就那如找到天涯开的，喏，哪的苦啊？就那如那趟谢老嘛哩。比如耶，第话不呢？比如啊，mass 不呢？比如啊，这片嘛叫做留阿那线嘛，喏，这片嘛叫南岸一百里所谓叫这种南岸一十八万里嘛，叫做可能论说的哈家伙嘞。比如啊，可怜啊，对吧？我阿基州没，阿基州没是吧？比如阿基州撇的多叫么了？比如啊，这户户老没烟没抽烟，可能谁嘛表达嘞，对吧？国民国内表达嘞，自家的嘛算嘞。去哪里？这种明明就那话，哦，库存低了没有？乖的乖嘛，都标准压老的，身体那个就那说，又话哪趟话假的不能？后头嘞，那么那句话着，里拉着标都标的还哪趟样？哎嘛办嘞是咯，第二浪事情呢，是嘞这个楼嘛，就那表现的哈个，就那比都努力阿个，那样的嘎嘎，三亩就咋啦呗？三亩就咱俩呗，别，你那帮总那三哪呗，也没留来天给啦呗，别。十三斤见到入内物业的上班，International News 嘛，见到入表来咱们也是样嘛，没写啦呗，不老嘛偏嘛嘛好故事的哈，但是也表给啦呗。International Voices 呀，见到入啊录表没声音，皮嘛的不嘛好不呀，但没见到入盘呢，见到入。起得来了，就那西楼木那边就那起得来了，就那如也谁多大里的呀？第来人三大里有就那如，哎，可里的呢，嘟嘟，可里的呀，奥嘛苏尼大里，乖乖乖乖，嘛湖南上来要，湖南沈阳的拉人一起嘛，底下里呢就那如苏比要拉家的，另外门的里就那如不在一起，但是呢就那天气也尼样的呗，但是面楼呢嘛楼票都没样的尼样的。但有点怕来说，皮头也啊，C 老母的啊，哎，C 老母的啊，就那说啊，后没把地的留嘞，不留也撇撇，那个 stamina 说，假如拿来把嘞，那个 stamina 留的呀，掉那掉度假了嘛好，啊，那个 stamina 第一天嘛，就那说也皮内母啊，就那说内身里的啊，第二里有就那说变没有 energy 撇，就那变表没有，就那 C 老母的变差不，就那说留把嘞。干那帮子我们六万嘞，那人家他妈心里的哈嘞，就那一样都包家的哈利的所以，就那地图里边边，但是那里没度假哦，有没有人没度假？就那地图里边漏的漏的呀，个钱啊都包，钱啊都包，爸妈都包，钱啊都包，啊高楼楼家的哈，地单地的嘛，当然也有现代不，当然也有现实不，当然也有奥秘不，全那啥的高楼数百米哦，根本你漏家的。จำนวนดีอยู่ว่าบ่เนาะนิวเอ็นเปียงานแคมเปญจำนวนก็สั่งอดีกาเปียวเลยแคมเปญมาหู้จำนวนก็อดีกาไซด์ดากูอดีกาเปียวแม่แคมเปญဖြစ်တယ်จำนวนไซด์ดากาจำนวนเฟบรัยละตะเยนี่ตรงอ่ะหลูละจำนวนอกุเฉิงหลูไดหลูไดเนี่ยไซด์แท้มาไอ้ไซด์เนี่ยล่ะจำนวนเปลี่ยนมีจู้ซ่าจี้จ๋าบาไอ้ไซด์เนี่ยล่ะจำนวนเปลี่ยนถ่าจ๋าถ่าจี้จ๋าบาจำนวนคุณน่ะโกดีซาเปียวในเฉิงมาจำนวนแม่ยี่ป่วยเลยดีหลูดิอัตตปี้เลยหายကျွန်တော်မြို့နေလူတွေကျွန်တော်တို့ဒီစိတ်မရှိဘူးဆိုတော့ကျွန်တော်ဆိုလိုချင်တာမဟုတ်ဘူးမြို့နေလူတွေမှာလည်းသူတို့အခက်ခဲနေသူတို့ဒါပေမဲ့ကျွန်တော်တို့ကအဲ့တစ်ခုနဲ့တစ်ခု link နေရကျွန်တော်တို့မချိတ်ရသေးဘူးဖြစ်နေတစ်ခုနဲ့တစ်ခုချိတ်ဆက်ပေးလိုက်မယ်ဆိုရင်ကျွန်တော်ကအရန်ကြီးကိုတာဝါမှာလိုအပ်နေတာဘာလဲဆိုတော့ကျွန်တော်တို့ဒီတော်လိုင်းကြီးမှာတတ်နိုင်နေမြပေါ့နော်ကျွန်တော်တို့ပြည်သူတွေကဖြည့်ပေးကြတဲ့ဟာပြည်တွင်းပြည်ပပေါ့နော်ငွေအားကိုကျွန်တော်တော်တော်များများဖြည့်ပေးကြတယ်
ပြီးွားရင်ဒီလိုမျိုးပฏิပက္ခတွေပေါ့နော်တစ်ဖွဲ့နဲ့တစ်ဖွဲ့အဖွဲ့စည်းတစ်ဖွဲ့အဖွဲ့အကြီးတွေပေါ့ဗျာတစ်ဖွဲ့နဲ့တစ်ဖွဲ့ဖြစ်နေတယ်နောက်ဆုံးညာရင်ကျွန်တော်အဖွဲ့နဲ့တစ်ဖွဲ့နဲ့တစ်ဖွဲ့နဲ့ကျွန်တော်လမ်းကွဲသွားတဲ့မူပုံကြောင့်မတုံးမင်းနဲ့ဒီတော်လှန်ရေးမှာပဲကျွန်တော်ရှေ့ဆက်ကြရလူပါလေဒါတိတော့တော်လှန်ရေးမှာအကုန်လုံးကဏ္ဍတွေမတူတဲ့နေရာတွေမှာအကုန်လုံးလုပ်နေကြတဲ့လူတွေအကုန်ပါနေကြတာအဲ့တော့ကျွန်တော်ကတော့ကျွန်တော်တို့နေထိုင်တဲ့ဒေသကနေဆွဲပြီးလဲကျွန်တော်မပြောချင်ဘူးကျွန်တော်တို့ရနေတဲ့လူမျိုးရဲ့အခံနဲ့လဲဆွဲပြီးမပြောချင်ဘူးမြန်မာနိုင်ငံသားဆိုတဲ့အစွဲတစ်ခုနဲ့ပဲကျွန်တော်ပြောချင်တယ်ကျွန်တော်တို့နောက်တစ်ခုကဒီစည်းလုံးမှုကိုကျွန်တော်တို့တည်တည်ချာချာလေးဘလောက်ထိလိုအပ်လဲဆိုတာကျွန်တော်ဟိုလက်နက်ကိုင်တွေကိုလည်းကျွန်တော်ဒီကနေကျွန်တော်တို့ကတောင်းဆိုလို့ပဲကျွန်တော်တို့စည်းလုံးပေးမယ်ဆိုရင်ကျွန်တော်တို့အနာဂတ်ကိုသွားဖို့ကျွန်တော်တို့စည်းလုံးပေးမယ်ဆိုရင်တိုင်းပြည်ရဲ့ Federal ဆိုတာဒီမှာဆုံးဖြတ်လိုက်လို့ရပါတယ်ဒီမှာလုံလိုက်လို့ရပါတယ်ဒီမှာလုံလိုက်တယ်ဆိုရင်ကျွန်တော်တို့ကအဖြေကခဏနေအရှိမမြင်ရပါဘူးလုံအောင်ပြည့်စုံပါအခုအဲ့တော့အဆုံးသတ်ခြင်းတဲ့စကားလေးရတော့အန်တီစုကထောင်ထဲကနေစာလေးတစ်ပါတယ်ဆိုတာကျွန်တော်တို့ကြားလိုက်ကြတယ်ပြည်သူတွေစီစီလုံးလုံးရှိကြပါအဲ့ဒါလေးနဲ့ကျွန်တော်အဆုံးသတ်ခြင်းကျွန်တော်တို့ပြည်သူတွေစီစီလုံးလုံးရှိဖို့လည်းကျွန်တော်ကဒီကနေပဲအနည်းငယ်ကျွန်တော်တို့တောင်းပန်ပြီးတော့ကျွန်တော်တို့ပြောကြားလို့ပါတယ်ပြည်သူတွေစီလုံးမယ်ဆိုရင်ကျွန်တော်တို့တော်လှန်ရေးရနှစ်မကြပါဘူးဖြစ်မှာကျေးဇူးတင်ပါတယ်